My name is Mama. My parents are Uba and Domia. Oh, sorry. Sasa. My name is Hintasu. My parents are Umau Lee and Totomasu. I live in Dream. ကျွန်တော်ရဲ့အိမ်မက်ကဗီဒီယိုအေဒီတာတယောက်ဖြစ်ချင်တာပါကျွန်တော်အိမ်မက်ကိုဘယ်လိုစတင်လိုက်ခန်းခဲ့တယ်လဲဆိုတာကိုပြောပြချင်ပါတယ်ဒီလိုဆိုဆိုရဲ့နာမည်ကိုမောင်ဟင်းတက်ဆိုမောင်ဟင်းတက်ဆိုမောင်ဟင်းတက်ဆိုလို့တုံးငိန်ခေါ်ပြီးဖေပေးခဲ့တာပေါ့အဖေကဆရာကြီးမင်းစိန်ကားစီမှာကျွန်တော်ကိုနာမည်ပေးဖို့မော်ဘီ channel မှာသွားတောင်းခဲ့တယ်ဆရာကြီးကဇာတာခွင်အရနုပညာသမားဖြစ်မယ်ဟင်းတက်ဆိုလို့အမိခေါ်တွင်စီဆိုပြီးပေးခဲ့တာပေါ့ကျွန်တော်ဆယ်တန်းအောင်တော်အမေကသတင်းစာမှာမြန်မာနိုင်ငံရုပ်ရှင်အစည်းအဝေးကဖွင့်တဲ့ဒရိုက်တာတင်နန်းလျှောက်လွာခေါ်စာကိုသွားတွေ့တယ်။ဒါမင်းတက်မလား။တက်မယ်လို့ပြောတော့ဖေကရုပ်ရှင်အစည်းအဝေးကိုလိုက်ပို့ပေးခဲ့တယ်။ကျွန်တော်မိမတွေကမင်းဆယ်တန်းအောင်ရင်မင်းဖြစ်ချင်တာလုံးရမယ်လို့ပြောခဲ့တဲ့အတိုင်းကျွန်တော်အိမ်မက်ကိုပန်ပို့ပေးခဲ့တယ်။ကျေးဇူးတင်ပါတယ်မားနဲ့ပါကြီး။အဲ့တင်နှံပြီးတော့ဆရာတယောက်နဲ့ရင်းနှီးကျွမ်းဝင်ပြီးအဲ့ဆရာကမင်းဘာဖြစ်ချင်တာလဲအရီတင်းကိုစိတ်ဝင်စားပါတယ်ဆရာအရီတင်းတင်နှံတစ်ခုကိုခေါ်သွားပါတယ်တင်နှံအပ်ပေးတယ်ပေါ့တင်နှံပြီးတော့ post production တစ်ခုမှာအရီတာလုံးအောင်မယ်ဆိုပြီးတော့ခေါ်သွားခဲ့ပါတယ်ကျွန်တော်ရမ်းပြောတာပေါ့နိုင်ငံသားတွေနဲ့အလုပ်တွဲလုပ်ရမယ်ဆက်အကောင်းစားကြီးတွေနဲ့ရုပ်ရှင်တွေအတင်းလုပ်ရတော့မယ်ကျွန်တော်ရမ်းပြောတာပေါ့ကျွန်တော်ရဲ့အိမ်မက်ကိုစတင်ဖို့အစာပြိုးတဲ့ဒီလမ်းပါပဲဒါပေမဲ့တကယ်တမ်းကျတော့ဆက်အကောင်းစားကြီးတွေကိုကင်ခွင်းတော့ရခဲ့ပါတယ်ဖုံတုပ်နေရင်ကင်ခွင်းရခဲ့တာပေါ့အဲ့မှာအောက်ခြေသိမ်းအလုပ်တွေလုပ်ခဲ့ရတယ်အလုပ်တစ်ခုကိုအောက်ခြေကနေစတင်ရမယ်ဆိုတာကျွန်တော်သိပေမဲ့ကျွန်တော်ဘယ်တော့မှမှအစ်စ်ဆဆက်ရမလဲဆိုတာတော့နေ့တိုင်းမျှော်နေမိတာပေါ့3လကြာတဲ့အချိန်မှာမှအဲ့မှာရုပ်ရှင်တကားကိုအဒီတင်းရယ်ကာလာရယ် DCP ရယ်လာအပ်ခဲ့ပါတယ်အဒီတင်းစတိတ်မှာဆိုရင်တော့ DIDO ပါခေါ်ပါတယ်DID ခေါ်တဲ့နေရာမှာရုပ်ရှင်ရိုက်ကွင်းကိုတစ်ခါမှမရောက်ဘူးတဲ့ကျွန်တော်ကို production တစ်ခုရဲ့အရေးကြီးဆုံးအသက်ဖြစ်တဲ့ data management အပိုင်းကိုတယောက်တည်းလုပ်ခဲ့ပါတယ်ကျွန်တော်ရဲ့အိမ်မက်ကို account ထဲပို့ဖို့ဒန်းစာတစ်ခုပေါ့လူငယ်ဆိုတာအိမ်မက်ကိုစီရှိကြတယ်အိမ်မက်တွေဖြစ်လာဖို့ကလည်းအိတ်ဆက်အနားယူပေးရတယ်
ကျွန်တော်အိပ်ပျော်သွားပြီးပြန်နိုးလာတော့ရန်ကုန်ဆေးရုံကြီးပေါ်ကိုရောက်နေခဲ့တယ်။၃လအကြာမှာသတိပြန်ရခဲ့တယ်။ကျွန်တော်သတိရရခြင်းအရန်ပြန်လုပ်ချင်တာကကွန်ပျူတာရှင်းမှာ Premiere Pro ဖွင့်ပြီးပြန်ဆန်းနေတာပါပဲ။ငါမေ့သွားပြီလား၊ငါမေ့သွားပြီလားဆိုပြီးတော့ဖုန်း password တွေတောင်းမမမိခဲ့လို့လေ။အဖေတို့ပြန်ပြောပြတာကတော့ animation တွေပြေးနေတယ်၊အရုပ်တွေပြန်မြင်ရောက်ပြီးပြောကျင်တာတွေရှောက်ပြောနေတာတဲ့သတိမေ့တာတော့မဟုတ်ပါဘူးအတိမေ့နေတာပေါ့အဲ၃လအချိန်ကိုမမ်မိုရီပျောက်သွားတာနောက်ဆုံးအုံနောက်ရေးတဲတော့ခေါင်းကိုခွဲခေါင်းကနေပြီးတော့ဘိုက်ကိုပိုက်ထည့်ပြီးရေအိတ်ထုတ်ခဲ့ရတယ်အိမ်ပြန်ရောက်တော့နားပြန်ယူပြီးနေခဲ့ရတယ်ပြန်မလုံနိုင်တော့ဘူးအခွင့်အရေးတွေလည်းမရှိတော့ဘူးဆိုပြီးတော့အိမ်မက်တွေရက်တန့်သွားပြီးထင်ခဲ့တယ်Hello? Hello? ကျွန်တော်အရန်ပျော်သွားတာပေါ့အလုပ်တွေဓာောက်လျှောက်ပြင်ရခဲ့တယ်တခုမှသတိထားမိတယ်ကျွန်တော်စကားပြောတဲ့အတန်ကသတင်းကျင်ရတဲ့သူလိုလိုဘောလုံးပဲကျင်ရတဲ့သူလိုဖြစ်နေခဲ့ရင်တောင်းပန်ပါတယ်ခုဗီဒီယိုလေးကိုအဆုံးသတ်မဲ့အချိန်ကိုရောက်ရှိလာပြီပေါ့နော်အဆုံးကိုဘယ်လိုသတ်မှန်းတော့မသိပါဘူးအဆုံးကိုမသိတဲ့အတွက်အိမ်မက်တွေနောက်ကိုလိုက်နေတဲ့ကောင်လေးတယောက်အနေနဲ့ပဲခဏအဆုံးသတ်ပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တတ်တာ